မြန်မာနိုင်ငံအတွင်းတိုင်းဒေသဒီသတွေမှာမြန်မာအစိုးရလုံခြုံရေးတပ်ဖွဲ့တွေရဲ့လူ့အခွင့်အရေးချိုးဖောက်မှုဒဏ်ကိုခံနေရတဲ့ရိုဟင်ဂျာဒုက္ခသည်တွေကချင်တိုင်းဒေသတွေနဲ့တွေးစည်းညီညွတ်မှုကိုပြသတဲ့အခမ်းအနားတစ်ရက်ဇူလိုင်လ24ရက်နေ့အင်္ဂါနေ့ကအမေရိကန်နိုင်ငံရဲ့ဝန်ကြီးဌာနအနီးမှာကျင်းပခဲ့ပါတယ်။မြန်မာအရေးစိတ်ဝင်စားသူတွေအပြင်အမေရိကန်ပြည်ထောင်စုကိုရောက်နေတဲ့လွှတ်တော်အမတ်ဟောင်းဦးရွှေမောင်နဲ့အမေရိကန်အရာရှိတွေတခြားလူ့အခွင့်အရေးအဖွဲ့တွေကအဖွဲ့ဝင်တွေတက်ရောက်ခဲ့ပါတယ်။အမေရိကန်ပြည်ထောင်စုရဲ့နိုင်ငံတကာဘာသာရေးလွတ်လပ်ခွင့်ဆိုင်ရာကော်မရှင်ကကော်မရှင်နာမင်းကြီးနဒီမန်အန်ဇာကတော့မြန်မာနိုင်ငံအတွင်းဘာသာရေးလူနည်းစုတွေကိုဖိနှိပ်မှုတွေကိုအရေးယူဖို့လိုမယ်ဆိုပြီး VOA ကိုအခုလိုပြောပါဗျာ လူ့ခွင့်ရေးချိုးဖောက်တဲ့မြန်မာစစ်တပ်ခေါင်းဆောင်တွေကိုတန်ခတ်အရေးယူတာမျိုးတွေလှုပ်သင့်တယ်လို့ကျွန်မတို့ယုံကြည်ပါတယ်ဘာသာရေးလူနည်းစုအပေါ်အကြမ်းဖက်ဖိနှိပ်မှုတွေကိုကြားဝင်ဟန်တားဖို့အစိုးရကိုစပြီးဖိအားပေးနေပါတယ်မြန်မာနိုင်ငံအတွင်းရိုဟင်ဂျာဒုက္ခသည်တွေပေါ်ဖိနှိပ်မှုတွေဟာတိတ်ကိုဆိုးရွားတဲ့ကိစ္စအဖြစ်မြင်တဲ့အကြောင်းနဲ့ဒီကိစ္စကိုပိုပြီးသိနာလည်အောင်လေးလာဖို့နဲ့ဒုက္ခသည်တွေနဲ့အတူတွေးဆမှုကိုပြသဖို့အခုလိုလာရောက်တာလို့ခန္ဓာတက်ရောက်သူတချို့ကပြောပါဗျ။ခန္ဓာမှာကချင်တိုင်းသားရေလှုပ်ရှားနေတဲ့ကချင်မျိုးသားအဖွဲ့ကခေါင်းဆောင်တဦးကလည်းကျွန်တော်တို့အားလုံးညီညွတ်ပါတယ်။ကချင်၊ကရင်တခြားဘယ်တိုင်းသားမဆိုအားလုံးညီညွတ်ပြီးဖိနှိပ်မှုတွေအကြောင်းကဘာကတည်ပြီးဖြစ်တဲ့အတွက်အရေးယူဆောင်ရွက်မှုတွေပေါ်လာလိမ့်မယ်ဆိုပြီးပြောဆိုသွားတာပါနိုင်ငံတကာဘာသာရေးလွတ်လပ်ခွင့်ဆိုင်ရာဝန်ကြီးများအဆင့်ညီလာခံကိုအမေရိကန်နိုင်ငံရဲ့ဝန်ကြီးဌာနမှအင်္ဂါနေ့ကဆလို့၃ရက်ကြာကျင်းပနေချိန်မှာပဲအခုလိုမြန်မာနိုင်ငံအတွင်းကတိုင်းရင်းသားတွေနဲ့သွေးစည်းညီညွတ်မှုကိုပြသတဲ့အခမ်းအနားတစ်ရပ်ကိုကျင်းပခဲ့တာပါမြန်မာအစိုးရကတော့မြန်မာနိုင်ငံမှာရိုဟင်ဂျာဆိုတဲ့တိုင်းရင်းသားမရှိဘူးလို့ပြောဆိုထားတယ်လို့လူခွင့်ရေးချိုးဖောက်မှုတွေရှိနေတယ်ဆိုတဲ့ဆွဆွဲချက်တွေကိုလည်းညင်းဆိုထားပါဗျ။နိုင်ငံတကာဘာသာရေးလွတ်လပ်ခွင့်ဆိုင်ရာအမေရိကန်တန်အမတ်ကြီးဆန်ဘရောင်းဘက်ကတော့ဘာသာရေးလွတ်လပ်ခွင့်ဆုံးရှုံးနေမှုတွေကိုကာကွယ်ဖို့အတွက်လှုပ်ဆောင်တဲ့အကြောင်းတိုက်တွန်းပြောဆိုခဲ့တယ်လို့ဘာသာရေးလွတ်လပ်ခွင့်စိုးရိမ်ရတဲ့နိုင်ငံတွေထဲမှာလည်းမြန်မာနိုင်ငံပါဝင်ကြောင်းညီလာခံအဖွဲ့မိန်ကုန်းမှာထည့်သွင်းပြောဆိုသွားခဲ့ပါဗျ။